ကျေးဇူးတော့နဲ့ငါတို့ပြည့်စုံပုံငါတကယ်ပဲသိချင်မိနေလို့ချိန်တိုင်းကြိုးစားရမယ်လို့တကယ်ပါရည်ရွယ်ချက်ရှိအောင်မလျှော်နိုင်ပါဘူး